အားလုံးပဲမင်္ဂလာပါဝေစာဆွဲ Scottish Channel လေးကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ခြေထိုးနည်းဗီဒီယိုလေးလည်းမတင်ပေးဖြစ်တာကြာပြီမို့လို့ဒီနေ့မှာတော့ခုလိုမျိုးထိုးရလဲလွယ်ကူပြီးတော့မြင်မြန်လေးထိုးလို့ပြီးမယ်beginner လေးတွေပါလိုက်ထိုးလို့အဆင်ပြေမယ်ခေါင်းစည်းကွင်းထိုးနည်းလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်ဒီခေါင်းစည်းကွင်းလေးအတွက်ကိုတော့ဒီအကွင်းကြီးလေးအတွက်ကိုတော့ပန်းရောင်လေးနေရာမှာ microdome 5 line ကိုသုံးထားပြီးတော့အစိမ်းလေးနေရာမှာတော့4 line ကိုသုံးထားပါတယ်ဒီဘက်ကအသေးလေးကတော့နှစ်ခုလုံးအစိမ်းရောအဝါရောပေါ့နော်အစိမ်းရောအဝါရော microdome 4 line ကိုသုံးပြုပြီးတော့ထိုးထားပါတယ်ဒီလိုခေါင်းစည်းကွင်းလေးတွေထိုးဖို့အတွက်ဆိုဗာလေးတွေလိုအပ်မလဲဆိုတော့ဒီကိုအယောင်ဆက်မဲ microdome ချီနှလုံးလိုပါမယ်တစ်ယောင်နဲ့ထိုးလိုက်ရပါတယ်နှစ်ယောင်ထိုးရင်ပိုလိုက်ပေါ့နော်ပြီးရင်တော့အောက်ခံဒါမျိုးဖောက်ခေါင်းစည်းကွင်းတစ်ခုရယ်ထိုးမဲ့အပ်ရယ်ချီဖြတ်ဖို့ကတ်ကြီးရယ်ပြီးရင်တော့ချီစားသိမ်းဖို့ဒီလိုအက်ကလေးတစ်ချောင်းလိုပါမယ်အဆိုင်အတွက်ကတော့ 3.5 ကိုကြိုက်တယ်လို့သုံးလို့ရပါတယ်ကျွန်တော်ကတော့ဒီဗီဒီယိုထဲမှာ 3.25 သုံးထားပါတယ်3နဲ့ 3.5 ကနှစ်ခုလုံးပြောင်းနေလို့ပါပြီးရင်တော့ဒီစထိုးဖို့ရဒီဖောက်ကွင်းလေးကိုခေါင်းစည်းကွင်းအောက်ခံကွင်းလေးကိုယူပြီးတော့မှဒီအောက်ခံရောင်လေးနဲ့ခြိလိုက်မယ်ပေါ့နော်ပို့ပြီးတော့ခိုင်အောင်လို့ပါခြိပြီးတော့ရင်တော့ဒါလေးကိုရင်စပြီးတော့တိုင်တိုလေးထိုးပါမယ်ခြိစားလေးကိုပါတစ်ခါလေးတင်တော့ပါမယ်နော်ခုလိုမျိုးတိုင်တိုလေးတွေပတ်ပတ်လေးထိုးသွားပေးပါတိုင်တိုလေးတွေစုံထီပတ်ပတ်လေးထိုးလာခဲ့ပြီးရင်တော့နောက်ဆုံးမှာဒီဆက်ထိုးခဲ့တဲ့ပေါက်ထဲမှာဝင်ပြီးတော့ရှက်ကော်လေးနဲ့ဆက်လိုက်ပါမယ်ပြီးရင်တော့ဖုံးမင်းနှစ်ချက်တက်ပါမယ်ဖုံးမင်းနှစ်ချက်ကိုတော့တိုင်းရှည်တိုင်းဖြစ်နေမီဘူးပေါ့နော်ဒီတိုင်းဖုံးမင်းလေးတက်တယ်လို့ပြောပဲယူလိုက်ပါမယ်ပြီးရင်အဲ့ပေါက်ထဲမှာပဲတိုင်းရှည်3ခါထိုးပါမယ်ပြီးတော့ရင်တော့သူဘေးကပေါက်ထဲမှာနောက်ထပ်တိုင်ရှည်3ခါထပ်ထိုးပါမယ်အဲ့လိုမျိုးပတ်လေးတစ်ပေါက်မှာတိုင်ရှည်3နိုင်ထိုးသွားပြရပါမယ်နော်အဆုံးထိပတ်လေးတစ်ပေါက်မှာတိုင်ရှည်3နိုင်ထိုးသွားပြီပါတစ်ပေါက်ကို3ချက်နှုံးနဲ့တိုင်ရှည်3ချက်နှုံးနဲ့ဒီလိုမျိုးပတ်လေးအဆုံးထိထိုးထားပြီးရင်တော့အခုလိုမျိုးလေးရပါမယ်အကြရင်ပထမဆုံးထိုးခဲ့တဲ့တိုင်ရှည်လေးပေါ်မှာရှက်ကော်လေးနဲ့ဆက်ပြရပါမယ်တင်းနေလေးဆွဲလိုက်မယ်ပေါ့နော်အဲ့ဒါမှရှက်ဆက်ရလေးမပေါ်အောင်လို့ပါဒါလေးကတော့ဒီလိုမျိုးအတုံလေးကိုကတကယ်လို့ဒီလိုအတုံလေးရနေတယ်လို့ထင်ရင်တစ်ပေါက်ကိုတိုင်ရှည်3နိုင်မခွင့်နဲ့တိုင်ရှည်9နိုင်ထိထိုးလို့ရပါတယ်။အဲ့ကြရင်တော့ပို့ပြီးကလေးနဲ့ပို့လှရပေါ့နော်။နောက်ရန်ဆက်တက်ဖို့ရအတွက်ကစနာလိုပဲတိုင်chain 2ခါထိုးပါမယ်။ပြီးရင်အဲ့ဒီပေါက်ထဲမှာပဲတိုင်ရှည်လေးတစ်တိုင်းထိုးပါမယ်။ပြီးရင်တော့ဒီတန်းမှာတော့တိုင်မပွားတော့ဘဲနဲ့တစ်ပေါက်ကိုတိုင်ရှည်တစ်ချက်နှုံးနဲ့ပတ်လေးထိုးသွားပါမယ်။တကယ်လို့ကိုကဒီလိုရိုးရိုးတရက်တင်တိုင်းရှည်ပဲမဟုတ်ဘဲနဲ့ဟိုလို2ရက်တင်တိုင်းရှည်ကို3ရက်တင်တိုင်းရှည်ကိုထိုးရင်လည်းလှရပေါ့နော်
အဲ့လိုဆိုရင်တော့ခေါင်းစည်းကွင်းလေးကပို့ပြီးတော့ဖောင်းဖောင်းကကလေးနဲ့ပို့ပြီးတော့ပို့လာမှာပဲဖြစ်ပါတယ်လေးကတော့အဆုံးထိတန်ရှည်လေးတွေထိုးပြီးသွားတယ်ဟိုဘက်ကပထမဆုံးထိုးခဲ့တဲ့တန်ရှည်ပေါ်မှာရှစ်ကော်လေးနဲ့ဆက်ပြီးတော့ဖုံးမီတစ်ချက်ထိုးပြီးတော့ချိဖြတ်ထားရလေးပါပြီးရင်တော့ခုလိုမျိုးအတွန်လေးတွေထည့်ဖို့ရဒီကွင်းလေးတွေပေါ့နော်ဒီကွင်းလေးတွေထည့်ဖို့ရချီနောက်ထပ်တစ်အောင်ပြောင်းပါမယ်ဆုံးတက်ခဲတဲ့နေရာလေးမှာပဲပြန်ပြီးတော့စထိုးပါမယ်ပထမဆုံးဖုံးမီလေးတစ်ချက်ထိုးလိုက်ပါမယ်ပြီးရင်အဲ့ဖုံးမီလေးကိုတင်းတင်းလေးဆွဲလိုက်ပါမယ်ပြီးရင်နောက်ထပ်ဖုံးမီလေးချက်ထပ်ထိုးပါမယ်ပြီးရင်တော့ဒီဘက်ကတိုင်ရှည်နှစ်တိုင်ကိုကျော်ပြီးတော့ဟိုဘက်ကတိုင်ရှည်မှာရှစ်ကော်လေးတစ်ချက်ထိုးပါမယ်အဲ့ရှစ်ကော်လေးကိုလည်းတင်းတင်းလေးဆွဲလိုက်ပါမယ်ပြီးရင်နောက်ထပ်ဖုံးမီ၅ချက်ထပ်ထိုးပါမယ်ပြီးရင်နှစ်တိုင်ချုံမယ်ဟိုဘက်၃တိုင်မြောက်တိုင်ရှည်မှာရှစ်ကော်တစ်ချက်ထိုးပါမယ်ပြီးရင်အခုလိုပဲဖုံးမီ၅ချက်နှစ်တိုင်ကျော်ရှစ်ကော်တစ်ချက်အဲ့လိုမျိုးလေးအဆုံးထိထိုးသွားပေးရပါမယ်ပတ်ပတ်လေးအဆုံးထိထိုးသွားပေးပါနော်ဆုံးတက်ကိုရောက်တဲ့အခါကြော်စရာတိုင်ကနှစ်တိုင်မဟုတ်ဘဲနဲ့တစ်တိုင်ပဲကျန်ခဲ့လေရပါတယ်။အမှဆက်ထိုးခဲ့တဲ့ပုတ်ထဲမှာရှက်ကော်လေးနဲ့ဆက်လိုက်ပါမယ်။ပြီးရင်ဒီဆက်ထိုးခဲ့တဲ့ကွန်းလေးထဲမှာနောက်တစ်ခါရှက်ကော်လေးပြန်ဆက်ပါမယ်။ရှက်ကော်လေးကိုနည်းနည်းလေးကြီးကြီးလေးယူဆက်လိုက်မယ်ပေါ့နော်။သူ့ရဲ့အလဲကောင်းနဲ့ထိအောင်လို့ပါ။ပြီးရင်နောက်တစ်တန်းတက်ဖို့ရဖုန်မီ9တန်း9ခုဆက်ထိုးပါမယ်။ပြီးဟိုဘက်ကွင်းလေးထဲမှာရှက်ကော်လေးဆက်ပါမယ်အဲ့လိုကွင်းလေးတွေကိုလိုချင်တလောက်တန်းရည်ရတဲ့အထိထိုးတော့ပြပါနော်ဒီမှာဆိုရင်အလုတ်ခွင်းတန်းရေး3နှက်ထိုးထားပါတယ်ဒီမှာလည်း3နှက်ပဲထိုးထားပါတယ်၄-၅နှက်လောက်ထိထိုးလဲလာရမို့လို့ကိုကြိုက်တဲ့အရှိထိရအောင်ထိုးသွားပေးပါနော်ဒီလိုခွင်းလေးတွေ3နှက်ထိုးပြီးသွားတဲ့အခါမှာတော့ရှက်ကော်လေးနဲ့ဆက်ပြီးရင်ဖုံးမလေးတစ်ချက်ထိုးပြီးတော့ချီလေးဖြတ်လိုက်ပါတယ်ပြီးရင်တော့ဒီဘက်မှာခြံခဲ့တဲ့ခြေစာလေးတွေရောအကုန်လုံးကိုခြေစာလေးလိုက်ပြီးတင်လိုက်ပါမယ်နော်ခြေစာလေးတွေအကုန်လုံးသိမ်းပြီးသွားရင်တော့ခုလိုမျိုးချစ်ဖို့ကောင်းတဲ့ကောင်းစီခွင်းလေးရပြီပေါ့နော်ဒါလေးကအယောင်ဆက်တက်ရင်ဆက်တက်တယ်လို့မျိုးအရန်ကိုလာလို့မလို့ချီအောင်လေးဆက်ပြီးတော့ထိုးကြည့်ကြပါပြီးတော့အဆုံးထိကြည့်ပြီးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်နေကြပါမယ်ဘိုင်ဘိုင်